မင်္ဂလာပါခင်ဗျာခုနှစ်ရဲ့သားသမီးများနဲ့ဆရာရဲ့မိန်ဟောင်းမိတ်တင်များအားလုံးပဲမင်္ဂလာပါခင်ဗျာယခုဆရာပြသပေးနေတဲ့အစီအမံလေးကတော့ထိုင်းနိုင်ငံမဟာချိုင်မြို့ကနေဆက်သွယ်လာတဲ့သားလေးရဲ့အခြေရေးအစီအမံကိစ္စလေးပဲဖြစ်ပါတယ်ဒီအစီအမံလေးဟာထိုင်းနိုင်ငံမြို့ကနေဒီသားလေးအခြေရေးမှာအဆက်မပြေမှုလေးတွေကြုံတွေ့နေရပြီးတော့ကောင်မလေးဘက်က80ဖြစ်လာလို့ပြန်လည်အဆင်ပြေအောင်ပြုလုပ်တဲ့အခြေရေးအစီအမံလေးပဲဖြစ်ပါတယ်ဆရာရဲ့မိတ်ဆွေတွေအားလုံးမြင်တွေ့ရအောင်တွေ့ရှိရအောင်ဆရာဘက်ကနေ live လွှင့်ပြီးတော့ပြသပေးခြင်းပဲဖြစ်ပါတယ်နော်ဆရာစီမှာမိန်ဟောင်းမိတ်တင်များအားလုံးအခြေရေးနဲ့ပတ်သက်ပြီးတော့အစီအမံအိမ်တော်ရေးနဲ့ပတ်သက်ပြီးတော့အစီအမံအမျိုးမျိုးကိုယုံကြည်စိတ်ချစွာအံ့နံပြီးတော့တာဝန်ယူမှုအပြည့်အဝနဲ့ဆရာဘက်ကနေတော့ဆောင်ရွက်ပေးနေပါပြီယုံကြည်မှုတစ်ခုရှိတယ်ဆိုရင်တော့ဆရာပညာရမှာတန်လန်းခဲ့ဖို့တော့ဆရာဖိတ်ခေါ်ပါရစေနော်ယုံကြည်မှုနဲ့ထိုက်တန်တဲ့အဖြစ်တစ်ခုကိုဆရာဘက်ကနေထုတ်ပေးနေတာမို့လို့အခြေရေးအစီအမံကိစ္စတွေအိမ်တော်ရေးအစီအမံကိစ္စတွေမှာဆရာစီမှာယုံကြည်နဲ့အံ့နံလို့ရပါပြီနော်ဒီအစီအမံလေးကလည်းကာယကံရှင်ငါသားလေးရဲ့ခွင့်ပြုချက်ရရှိလို့ဆရာတို့သူတို့နှစ်ယောက်ရဲ့ privacy ကိုဆရာဘက်ကနေပြီးတော့အစီအမံမှာမိတ်ဆွေတွေမြင်တွေ့ရအောင်သိရှိရအောင်ဆရာပြသပေးခြင်းဖြစ်ပါတယ်နော်တခြားသောအစီအမံလေးတွေလည်းဆရာဘက်ကနေထပ်လက်ပြီးတော့ဆရာတင်ဆက်ပေးပါဦးမယ်ဆရာ live လွှင့်ပြီးတော့ပြသပေးပါဦးမယ်ဆရာပညာတစ်ခုမှယုံကြည်မှုရှိတယ်ဆိုရင်တော့ယုံကြည်မှုနဲ့ထိုက်တန်တဲ့အဖြစ်တစ်ခုကိုရယူနိုင်ဖို့ရန်ဆရာစီကိုကြွခဲ့လို့ရပါပြီခင်ဗျာနော်ဆရာရဲ့မိတ်ဟောင်းမိတ်တင်များအားလုံးပဲမင်္ဂလာပါလို့ဆရာဘက်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်နော်